လာပြီးတော့တင်ဆက်ပေးမှာကတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းတို့မှာတိမ်တင့်တဲ့ဖြစ်ထွန်းနေပြီးချန်မင်္ဂလားပင်လယ်အော်မှာတိမ်နှင်းငယ်ဖြစ်ထွန်းနေပါတယ်။ဒီကနေ့ညနေထိခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကျကျတနင်္လာရီတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာကွက်ကြားမှုထစ်ချုံရွာပါမယ်။ပဲခူးရန်ဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရီတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာအများအားဖြင့်တာနေပြီးကျန်တိုင်းဒေသကြီးနဲ့ပြည်နယ်တို့မှာတိမ်တင့်တင့်ဖြစ်ထွန်းပါမယ်။မြန်မာပင်လယ်ပြင်မှာလှိုင်းအနေငယ်မှာအထင်တင်ရှိပါမယ်။နောက်မြတ်အတွက်ခမန်းချက်ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာမိုးဆက်လက်ထစ်ချုံရွာနိုင်ပါတယ်။ထူးခြားတဲ့နေ့ပူချိန်တွေကတော့ပေါ်လခဲမြို့မှာ40ဒီဂရီစင်တီဂရိတ်နဲ့မြင်းဖူးမြို့မှာ39ဒီဂရီစင်တီဂရိတ်တို့ဖြစ်ကြပါတယ်။မှတ်သားဖွယ်ရမွေးရည်ချိန်တွေကတော့ပူတောင်မြို့မှာ33.23လက်မှမချမ်းမောင်းမြို့မှာ33.23ညလက်မှဒီတိမ်မျိုးခန်းဒီမျိုးနဲ့ပင်လယ်ဘူးမျိုးတို့မှာ3.38လမ်းမရှိလို့ဖြစ်ကြပါတယ်။နေပြော်နဲ့အနီးတစ်ဝိုက်နဲ့မန္တလေးမျိုးနဲ့အနီးတစ်ဝိုက်တို့အတွက်ဒီကနေ့ညနေထိခန့်မှန်းချက်ကတော့တိမ်တင့်တင့်ဖြစ်ထွန်းပါမယ်။ရန်ကုန်မျိုးနဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိခန့်မှန်းချက်ကတော့အများအားဖြင့်တာပါမယ်ရှင်။